online ဈေးဝယ်ကိုဗစ်ရန်လည်းကင်ဝေအကောင်းဆုံးဝန်ဆောင်မှုတွေနဲ့တူ fashion တွေကလည်းလမ်းဆိုတော့ကဲဘာလို့သေးလဲ Fashion City Best Fashion in Myanmarမင်္ဂလာပါဂျပ်ကနေပြန်လေကြိုးဆိုပါရခင်ဗျဒီနေ့မှာတော့တင့်တစီဘလို့အလုပ်လုပ်တယ်ဆိုတာကြည့်ကြရအောင်အခုတော့ American စစ်ဘတ်တော့ M1A2 Abrams တင်ကိုနမူနာပြရှင်းပြပေးသွားမှာဖြစ်ပါတယ်ခင်ဗျချိန်စုံလဲရင်အဖွဲသားတွေနေတဲ့နေရာ engine စတာတွေကိုပါရှင်းပြပေးသွားမှာဖြစ်ပါတယ် M1 Urban တင်တွေကို1980ပတ်ဝန်းကျင်မှာစတင်သုံးစွဲခဲ့ပါတယ်အဲ့ဒီတင်နာမည်က US Army က General Creighton W. Abrams Jr. ကိုဂုဏ်ပြုမဲ့ခေါ်ထားတာပါသူက BNS စစ်မှာတမူကြီးတာဝန်ထမ်းဆောင်ခဲ့သူတယောက်ဖြစ်ခဲ့တယ်ပေါ့တင့်ကိုခပ်ပူပူပုံစံထုတ်ခဲ့တာမို့လို့သူဟာမြေကြီးနဲ့ကတ်သွားပါတယ်ဒါကြောင့်သူ့ကိုထိအောင်ပစ်ဖို့အလွန်ခက်ပါမယ်ဒါအပြင်ကိုယ်တွေကိုရှော့ဆော့ပုံစံချိုးထားတယ်လို့ထိမှန်မဲ့ကြီးတွေကိုပါချော်ထွက်သွားအောင်လေစီမံထားပြန်ပါတယ်သူ့ထဲမှာကနည်းနည်းကျင်းတာမို့လို့အခန်းချင်းကြောင်ယောဂမရှိမှပဲအဆင်ပြေပါမယ်စစ်စင်ရေးထွက်ရင်တင့်အဖွဲ့သားတွေဟာတင့်ငါးထဲမှာရပ်ပေါင်းများစွာကြာအောင်နေရပြီးအဲ့ချိန်လေနည်းနည်းပဲရကြတာပါတခုခံတာကအဲ့ဒီတင့်ထဲမှာအေယာကွန်ပါနေပါတယ်တင့်မှာမော်ဒယ်မျိုးကိုယ်များစွာရှိပြီးပထမဆုံး M1 ပြီးတော့ M1A1 ပြီးတော့ M1A2 ဆိုပြီးပင်မမျိုးကွယ်အများကြီးရှိမယ်ပေါ့ဒါတွေအပြင်အခြားမျိုးကွဲငယ်များစွာလည်းရှိနေသေးတယ်ဗျအခုတော့ M1 1980 M1A1 1986 M1A2 1990 version တွေကိုပဲပြောပြပေးသွားမှာပါသူတို့ကအပြင်ပန်းကကြည့်ရင်အတူတူပဲဗျဒါပေမဲ့တက်ဆင်ထားတဲ့စနစ်တွေကပိုတိုးတက်လာပါတယ်တန်ချက်က electronic နဲ့လက်နက်စနစ်ပိုင်းတွေတဖြည်းဖြည်းတိုးတက်လာခဲ့တာပါ version မြင့်လေပိုလေးလာလေဖြစ်ပြီးပိုလဲနှေးသွားပါမယ်လက်နက်နဲ့အခြားစနစ်တွေကတော့ပိုပြီးမြင့်လာပါမယ်အခု M1A2 ရဲ့အကြောင်းကိုအသေးစိတ်သင်ပြပေးသွားပါမယ် M1A2 ရဲ့အချက်လက်တွေကိုပြောရမယ်ဆိုရင်အမြင့်8ပေအရှည်32ပေဗျက်က12ပေကျယ်တယ်ဗျတင်ကားဟာတန်ချိန်68တန်အထိလေးပြီးကား35စီးစာလောက်လေးတယ်ပေါ့ဒီလောက်လေးပေမဲ့တနာရီ42မိုင်69ကီလိုမီတာအထိကိုမောင်းနေနိုင်ပါတယ်လောင်စာကလန်900နီးပါးဆန့်ပြီးရိုးကားတွေကစီ16ဂါလန်ဆန့်တာနဲ့ရှင်ကြည့်ပါဒါဟာလဲတင်ကားဟာတဂါလန်ကို3.6မိုင်အထိပဲသွားနိုင်ပြီးကားတွေကတဂါလန်ကို25မိုင်အထိသွားနိုင်ပါတယ်ဒါကြောင့် Abrams တင်တွေကတကယ်စီတုတ်တဲ့ကောင်တွေလို့တတ်မှတ်လို့ရတယ်ဗျဒါပေမဲ့သူတို့ကအားကိုရပါတယ်အခြား feature တွေကိုကြည့်မယ်ဆိုရင်တော့သူဟာချိန်သက်ဖြစ်ပါတယ်မြေပြင်နဲ့ထိနေတဲ့ ground wheel ဆိုရင်တစ်ဖက်ကို9လုံးစီရှိပြီးပင်မကိုတဲစုံလဲစားတာတွေလည်းပါဝင်နေတယ်ပေါ့engine ကတင့်အများစုရဲ့ထုံးစံအတိုင်းနောက်ချမ်းမှာရှိပါတယ်အဲ့ဒီတင့်ကိုမောင်းဖို့အတွက်တင့်အဖွဲ့သား၄ဦးထိလိုအပ်ပါမယ်၃ယောက်ကစုံလယ်ပိုင်းမှာရှိပြီးတစ်ယောက်ကတော့ရှေ့ပိုင်းမှာနေရာယူရပါတယ်အခုချိန်တက်ကိုကြည့်ကြရအောင်ဒါကို touch switch လို့လည်းခေါ်တယ်ဗျသူ့ကိုတန်မဏီနဲ့ပြုတ်လုပ်ထားပါတယ်ဒါကိုကုတ်အားရဖို့ rover 3နေနဲ့ရောနော်တက်ဆင်ထားပြန်ပါတယ် road wheel ကတစ်ဖက်ကို9လုံးစီပါပြီးအရှေ့ဘိန်းကအသေးဖြစ်တယ်ဗျChase Pocket ကတော့နောက်ဆုံးမှရှိနေပါတယ်။ကျန်တဲ့ဘိန်းတွေက engine နဲ့ချိတ်ဆက်မထားပဲ free ပုံစံမျိုးပါ။နောက်ပြီး Duncan စနစ်ကဘိန်းတိုင်းမှာပါပြီး Chase စနစ်ကိုပါသုံးထားတာမို့လို့ကျန်းတန်းတဲ့မျက်နှာပြင်တွေမှာကောင်းကောင်းမောင်းသွားနိုင်မယ်ပေါ့။ဒီတင်ဟာတော်ရုံအသားစီကိုဖြတ်ကျော်သွားလာနိုင်ပါတယ်။ပုံမှန်ဘိန်းလေးဘိန်းတက်ကားတွေဟာသူရဲ့ weight ကိုဒီဘိန်းလေးဘိန်းကပဲထမ်းထားပြီးမြေပြင်ပေါ်ကိုဝင်ချိန်တက်ရောက်သွားပါတယ်။ဒါကြောင့်ရှွန့်တို့မြေပြော့တွေမှာဘိန်းနဲ့သွားတတ်တယ်ဗျတင်ကားတွေရဲ့ချိန်တက် area ကများတာမို့လို့မြေပြင်ကိုတင့်တစည်းလုံးဝင်းချိန်ညီသူညီမျှကြားရောက်စေပါတယ်ကားထက်လည်းအခက်ခဲတွေကိုလွယ်ကူဖြတ်ကျော်နိုင်ပြန်ပါတယ်ရှော့ဆောက်မှတ်တဲ့ကုန်းတွေကိုတောင်တက်လာနိုင်တယ်ဗျတင်းဟာစီးရတာတတရှိပြီးထိန်းချောင်းမှုကတော့ကားလိုစတရီယာတိုင်းနဲ့ဘိန်းကိုလှည့်ရတာမဟုတ်ပဲchain truck နှစ်ခုနဲ့လဲပတ်မှုကိုတိုးလျှော့လုပ်ပြီးဘယ်ညာချိုးတွေကိုလုပ်ရတာပါချိန်သက်ရတာရဲ့စိုးကျိုးကတော့သူတို့ဟာမကြာခဏပျက်စီးလွယ်တာပဲဖြစ်တယ်ဗျာဒါကြောင့်အပိုပျက်စီးတွေကိုတင့်မှာတခါတည်းတဲဆောင်ရလေရှိပါတယ်နောက်ထပ်ပြောစရာရှိတာက engine ပဲဖြစ်တယ်ဗျာဒါကိုတင်ကားရဲ့နောက်ပိုင်းမှာထားကြပါတယ်ပြင်စရာရှိရင် engine တစ်ခုလုံးကိုဆွဲထုတ်ပြင်ဆင်နိုင်တယ်ပေါ့AGD 1500လို့အမည်ရတဲ့ engine ဟာ
လောင်စာပေါင်းစုံကိုသုံးဆွဲမောင်းနေနိုင်ပါတယ်လက်ရှိစံပြသုံးဆွဲတာကတော့ jet engine သုံးလောင်စာဖြစ်တယ်ဗျ engine ကအများစုမှာသုံးတယ် engine မဟုတ်ပဲတာဘိုင် engine ဖြစ်တာမို့လို့လေယာဉ်သုံး jet engine နဲ့တဘာဝကပိုဆင်ပါတယ်ထူးခြားတာကတော့ engine ဆက်တန်ဟာအတော်လေးတိုးပြီးသင်ကားလာနေမဲ့ engine တန်ကိုနားထောင်လို့ကိုမသိနိုင်ဘူးဗျ engine ဟာအလွယ်တကူ heat တက်တဲ့တဘာဝကြောင့်အေးပေးစနစ်နှစ်ခုကိုဘေးမှာတွဲပေးထားရပါတယ် exhaust ပေါက်ကအနောက်ဘက်မှာရှိပြီးအပူချိန်ပြင်းပြင်းထွက်တာမို့လို့ကျန်တဲ့သင်္ကားတွေလိုသင်္ကားနောက်ကကလိုက်တာမျိုးမလုပ်ရပါဘူးသင်ရဲ့နောက်ဘက်မှာကြိုးဖုံးတစ်လုံးရှိပြီးခြေလင်းစစ်တီကသင်္ကားတဲကနေအဖွဲကိုလွယ်ကူကူဆက်တွယ်နိုင်မှာပါဘေးဘက်မှာ side kits လို့ခေါ်တဲ့တန်ချက်ကပြားတွေပါဝင်နေပြီးဒါကchain ပေးတဲ့ chain တွေကိုကာကွယ်ပေးထားပါတယ်သူတို့ကိုတပိုင်းစီဖြုတ်ပြီးဘိန်းတွေကိုစစ်ဆေးပြင်ဆင်တာလဲလုံနိုင်နေဗျအရှင်းဘက်မှာတော့မီးလုံးတွေအပြင်သင်္ကားဆွဲဖို့ချိန်ကွင်း၄ခုပါဝင်နေတာကလည်းအတော်ကိုမိုက်ပါတယ်စုံလေကတော့360ဒီဂရီတစ်ပတ်လှည့်နိုင်ပြီးတစ်ပတ်ကို6စက္ကန့်အတွင်းလဲအောင်လှည့်နိုင်ပါတယ်ပင်မအမြောက်ကတော့ M256 120ဒီဂရီပြောင်းချိုးအမြောက်ကိုအသုံးပြုထားတယ်ဗျအမြောက်ဆန်ရဲ့ပြောင်းထွက်ချိန်ကတနာရီမိုင်3500အထိရှိတာမို့လို့သူတိကျမှုကတင်းအရွယ်ပြစ်မှတ်ကို2မိုင်အထိတိကျထိမှန်အောင်ပြစ်ခတ်နိုင်ပါတယ် automatic stabilizer လို့ခေါ်တဲ့ hand jet ထိန်းစနစ်ကအမြောက်ကိုမြေမညီတဲ့နေရာမှာမောင်းနေရင်းတဲ့ကိုပြစ်မှတ်ထိအောင်ချိန်ပေးနိုင်တယ်ဗျဒါကြောင့် rendering ကိုပြစ်ဖို့တင်းကိုရက်ပြီးချိန်စရာမလိုတာမို့လို့ထိမှန်ခံရဖို့အခွင့်အလမ်းနည်းပါတယ်တင်းကိုထေကပတ်ချလေလှဲ့နေရင်တော့အမြောက်ကပြစ်မှတ်ကိုချိန်ထားနိုင်နေဗျပင်မအမြောက်နဲ့ဝင်ရိုးသူ17နက်တလက်ပါပြီးစုံလေအပေါ်မှာ17နက်တလက်ထပ်မံပါရှိလေရှိပါတယ်စုံလေရဲ့ဘေးမှာတော့မှိုင်းကာတဲ့မိကိုဘုံပစ်စင်တွေရှိပြီးရန်သူမမြင်အောင်မှိုင်းကာချနိုင်ပါတယ်တင့်အထဲမှာနေရာလို့သိမ်းမရှိတာမို့လို့အဖွဲသားတွေကစုံလေအနောက်ဘက်ပျက်စီးတင်စင်မှာစပယ်ယာအပိုပျက်စီးတွေတင်ဆောင်တည်ယူလေးရှိတယ်ပေါ့လေစုံလေရဲ့အပေါ်မှာတော့ထွက်ပေါက်နှစ်ခုရှိပါမယ်အဲ့ဒီနေရာကတော့ရင်မူကွန်မန်ဒါနဲ့ကြီးတိုးသမားတို့ရဲ့ဝင်ထွက်ပေါက်တွေပါစုံလေထဲမှာရင်အဖွဲသား3ဦးအတွက်နေရာကိုဖွဲ့စည်းပေးထားတယ်ဗျအမြောက်သမားကညာဆွန်ရင်မူကအမြောက်သမားရဲ့အနောက်နဲ့ကြီးတိုးသမားကတော့ဘယ်တစ်ချမ်းလုံးမှာနေရာယူရပါမယ်သူတို့ကစုံလေခန်းထဲမှာပဲရှိတာမို့လို့စုံလေလှဲ့ရင်သူတို့ပါလိုက်ပါလှဲ့နေရမှာဖြစ်တယ်ဗျသူတို့ဟာစုံလေနဲ့ကိုထဲဆက်တဲ့နေရာကိုTour basket လို့ခေါ်ပြီးပင်မကိုတဲနဲ့လုံးဝတီးခြားဖြစ်အောင်ကာကွယ်ပေးထားပါတယ်ဒါကဓာတုပျက်စီးနဲ့ညူလက်နက်အတိုက်ခိုက်ခံရရင်တောင်တိုက်ရင်အဖွဲသားတွေကိုကာကွယ်ပေးထားနိုင်တယ်ဗျရင်မှုဟာတင့်ရဲ့ညာပတ်လေ360ဒီဂရီကိုပြူရင်းပေါ့တွေကနေတစ်ဆင့်မြင်နိုင်မှာပါအမြောက်ကြီးတွေကိုစုံလေရဲ့အနောက်ဘက်မှာတိုးလောင်ထားပြီးကြည်ထိုးသမားကအဲ့ဒီအခန်းကိုဖွင့်မယ်အဲ့ဒီနောက်ကြည်ကိုရွေးချယ်မယ်နောက်ဆုံးကြည်ထိုးမယ်ဗောဒီကြည်ထိုးသားတယောက်လေ့ကျင့်တာပြေဝနေမှပဲကြည်ထိုးတဲ့လုပ်ငန်းဟာမြန်ဆန်မှာဖြစ်တယ်ဗျအခြားတက်တွေမှာလို့ပဲကြည်လောင်ခန်းပောက်ကွဲခဲ့ရင်ပောက်ကွဲမှုကတိုက်ရင်အဖွဲသားတွေကိုအနေရမဖြစ်အောင်ပောက်ကွဲတာနဲ့အမိုးပိုင်းကိုအလွယ်တကူပွင့်ထွက်သွားအောင်စီစဉ်ပေးထားပါတယ်ဒါကြောင့်ပောက်ကွဲမှုကအပေါ်ကိုပဲကွဲထွက်သွားမှာပါရှင်မောင်းကရှေ့ဆုံးမှာဖြစ်ပြီးသူ့အတွက်ဝင်ပေါက်လေတီးတန့်ပါဝင်နေပါတယ်သူကတော့ကိုထဲရှေ့ပိုင်းမှာနေရာယူရမယ်ပေါ့နေရာကတိတ်မကျတာမို့လို့ရှင်မောင်းကနောက်ကိုစောင်းပြီးလဲလျက်အနေထားနဲ့မောင်းရပါမယ် brake control ထိန်းချုပ်ခုံတွေကရှေ့ပိုင်းမှာပါဝင်နေပြီးအဲ့ဒီသင်ဟာကားတွေမှာလို့လီဗာမပါဝင်ပဲချိန်နှစ်ဖက်ကိုထိန်းနေဟန်လီဗာနှစ်ခုပဲရှိတယ်ဗျရှင်မောင်းမှာကိုယ်ပိုင် periscope ရှိတာမို့လို့အရှေ့ပိုင်း120ဒီဂရီအထိကိုမြင်နိုင်ပါတယ်ရှင်မောင်းက hash ကတဆင့်ဝင်နိုင်တယ်လို့စုံလေပေါ်ကနေပြီး trailer basket ကရင်မောင်းခန်းနဲ့ချိတ်ဆက်ထားတဲ့အပေါက်ကနေလဲသွားနိုင်သေးတယ်ဗျဒီသင်ကို American စစ်ဘက်ကသာမဟုတ်ပဲ Australia, Egypt, Saudi, Kuwait စတဲ့နိုင်ငံတွေမှာလဲသုံးစွဲနေကြတယ်ပေါ့ဒီသင်ကိုသုံးစွဲလာတာနှစ်ပေါင်း30လောက်ရှိနေပြီဖြစ်တာမို့လို့မကြခင်ကာလာတွေမှာအစားထိုးခံရနိုင်ခြေရှိနေပါတယ်လက်ရှိအထိတော့ American စစ်ဘက်ရဲ့ပင်မတိုက်ပွဲဝင်တဲ့ MBT အဖြစ်ဒီတင့်တွေရှိနေစေဖြစ်တဲ့ဆိုတာကိုပြောကြားရင်းနဲ့ဒီဗီဒီယိုကိုဒီမှာပဲအဆုံးသတ်လိုက်ပါတယ်ခင်ဗျာကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်